အားလုံးပဲမင်္ဂလာပါ။ Tone Technology ကထွန်းထွန်းဖြစ်ပါတယ်။ကျွန်တော်ဒီနေ့တကယ်ကြီးကိုပြောပြမယ့်အကြောင်းအရာလေးကတော့ DC Echo Lab တွေမှာအသုံးပြုရဲ့ Water Pan လေးပေါ့နော်။ DC Pan လေးအကြောင်းကိုပြောပြပေးသွားမှာဖြစ်ပါတယ်ခင်ဗျာ။ DC Pan ဖြစ်တဲ့အတွက်ကျွန်တော်တို့ AC Echo Lab တွေမှာတော့သွားသုံးလို့မရအောင်နော်။အဲ့ဒါလေးတစ်ချက်ရှိပါတယ်။ DC တွဲဖို့ Water Pan လေးပါ။ရောင်းသေးရလဲတစ်လုံးမှ14,000ကျပ်ပဲရှိပါတယ်ခင်ဗျာ။အိမ်ရောက်ငွေချေရပါတယ်။ငွေလဲလုံးဝကြိုလွဲစရာမလိုပါဘူးခင်ဗျာ။စိတ်ဝင်စားရင် DBO file ကိုအဆုံးထိလိုက်ကြည့်ပေးပါကျွန်တော်အသေးစိတ်ပြောပြပေးသွားပါမယ်ခင်ဗျာနော်ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီချက်လောက်လိုက်ကြည့်ရအောင် Lithium တကယ်3လုံးကို series ဆက်ပြီးရောတွဲဖို့အနေနဲ့သုံးထားတယ်ပေါ့နော်ပန်လေးကတဲသေးလေးခင်ဗျာတဲသေးလေးပဲမယ်အတွမ်းဆောင်ရေမြင့်ပါတယ်ကိုလာကိုရေကောင်းကောင်းတက်ပါတယ်ခင်ဗျာအဲ့ကိုလာရဲ့အမြင်လေးကိုကျွန်တော်တိုင်းပြရမယ်ခင်ဗျာနော်ဘင်းရတယ်ဆိုရင်နှစ်ပေနဲ့3လက်မရှိပါတယ်3ပေလောက်ထိရေကောင်းကောင်းတက်ပါတယ်ခင်ဗျအဲ့ကိုလာပန်လေးတွေကများသောအားဖြင့်ဘာတော့ပြက်လဲဆိုရင်ဒီမရှိဘဲနဲ့အချိန်ကြာမြင့်စွာဖွင့်ရင်တော့ AC ပန်ပဲဖြစ်ဖြစ် DC ပန်ပဲဖြစ်ဖြစ်အပြက်မြန်တယ်ပေါ့နော်ဒါက DC ပန်လေးနော် DC ပန်ဖြစ်တဲ့အတွက်အနီနဲ့လုံးဝမှားလို့မရပါဘူးမှားတာနဲ့ပြက်ပါတယ်ခင်ဗျာ Lithium 4.2 battery 3လုံးကို CV ချိန်ကြတာပါတွဲဖို့ပါပန်လေးတွေတက်တဲ့အခါမျိုးမှာလေပိုင်းနဲ့ပန်နဲ့ကိုတိတ်ချာ fitting ဖြစ်အောင်တက်ပါနော်ပိုက်ကြီးကကြီးပြီးတော့ချောင်းနေရယ်ဆိုရင်လည်းရေကအပေါ်တက်မှာမဟုတ်ပါဘူးဟုတ်ပြီကျွန်တော်အခုရေပန့်ရဲ့ site လေးကိုတိုင်းပြပေးပါမယ်ပန်လေးကတော်တော်သေးတယ်ခင်ဗျာ DC တွဲဖို့5 watt ရေအမြင့်က300 cm brushless DC ပန့် site လေးကိုတိုင်းပြပေးမယ်တစ်ခွဲပဲရှိရယ်ခင်ဗျာအနံ့ကတလက်မှပဲရှိရယ်ပန်လေးကတကယ်ကိုတသေးလေးခင်ဗျာဒါပေမဲ့ brushless ဖြစ်တဲ့အတွက် motor ရုံးအားကောင်းတယ်ရုံးအားကောင်းတဲ့အတွက်3ပေနီးနီးလောက်ထိရေ AC တက်တယ်ပေါ့နော်ကျွန်တော် Echo လာတော့အသေးဖြစ်တဲ့အတွက်2ပေ3လက်မှပဲရှိရဲ့ဒီရေအမြင့်ထိကောင်းကောင်းလေးတက်တယ်ခင်ဗျရေပန့်တက်မယ်ဆိုရင်လည်းတေချာလေးတက်ပေါ့နော် Echo လာရေပိုက်ကကြီးနေလို့တွတ်တန့်ချောင်းနေပဲနော်အဲ့တော့ချောင်းနေမှာဖြစ်တဲ့အတွက်ဒီကောင်းကို connection လေးတော့လိုတာပေါ့နော်ရေပန့်မှာတော့ဘာ connection မှမပါတော့ဘူးခင်ဗျပိုကရေပိုက်တွေပါတက်ရင်တေချာလေးတက်ပါနော်ဝင်နေအောင်တက်မှာရေကအပေါ်တက်မှာပါခင်ဗျအဲ့ဒါလေးတစ်ချက်ရှိပါတယ်ကျွန်တော်တို့ဒီမှာဆမ်းပြရတာဖြစ်တဲ့အတွက်ပေါ့နော်ဆိုးတော့မဆိုးဘူးပြကျွန်တော်ပထမဒီရေပန့်ကိုရေအဲ့လောက်ထိတက်မယ်လို့တော့မထင်သာဘူးပေါ့နော်ဒီရေပန့်လေးကြောင့်လာပြောပြတာပါတကယ်လို့စိတ်ဝင်စားရဆိုရင်ကျွန်တော်ရဲ့ Viber ဖုန်းနံပါတ် 09551143 မှာဆက်သွယ်ပြီးတော့မှာယူလို့ရပါတယ်အရောက်မှငွေချေလို့ရပါတယ်ပတ်စံနဲ့ကြိုလွှဲရမလိုပါဘူးခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်အားလုံးပဲရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ